ေဂျင်းဆိုရဟာနိုင်ငံတော်ကောင်စီဝင်လည်းဖြစ်တဲ့ကာကွယ်ဝင်ကြီးလီရှန်ဖူကိုရာဒူးကနဲ့ဖေရှားလိုက်တယ်လို့အော်တိုဘာလ24ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။ဒီလိုထုတ်ပယ်လိုက်တာဟာ3လအတွင်းမှာနိုင်ငံရဲ့အမြင့်ဆုံးအရာရှိတဦးကိုဒုတိယအကြိမ်မြောက်ဖေရှားခဲ့ခြင်းလည်းဖြစ်ပါတယ်။ကာကွယ်ဝင်ကြီးလီရှန်ဖူနဲ့အတူပြီးခဲ့တဲ့ဇူလိုင်လအတွင်းကရာဒူးကနဲ့ဖေရှားခံခဲ့ရတဲ့နိုင်ငံခြားရေးဝန်ကြီးချင်ကန်းကိုလည်းကောင်စီဝင်အဖြစ်ကနေထုတ်ပယ်လိုက်တယ်လို့အင်ကာနေကတပါတဲ့ထုတ်ပြန်ခဲ့ပါတယ်။တရုတ်ဆိုရပိုင်ရုပ်သံထုတ်လွှင့်ရေးဌာနဖြစ်တဲ့ CCTV ရဲ့သတင်းထုတ်ပြန်ချက်အရတရုတ်အမျိုးသားလူထုကွန်ဂရက်ရဲ့အမြဲတမ်းကော်မတီအဖွဲ့ဝင်တွေကလည်းသူတို့နှစ်ဦးစလုံးရဲ့ထုတ်ပယ်ခံရမှုကိုအတည်ပြုထားခဲ့ပါတယ်။ရာဒူကနေဖယ်ရှားမှုနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခြင်းမရှိသလိုကာကွယ်ဝင်ကြီးဖြစ်တဲ့လီရဲ့နေရာအတွက်ကိုလည်းအစားထိုးခန့်အပ်ခြင်းမပြုသေးပါဘူး။ဒါအပြင်အော်တိုဘာလ29ရက်နေ့ကနေအော်တိုဘာလ31ရက်နေ့အထိဘေကျင်းမှာနိုင်ငံခြားရေးကာကွယ်ရေးအာဏာပိုင်တွေအကြားမှာကျင်းပဖို့ရှိတဲ့ဖိုရမ်ကိုလည်းတရုတ်နိုင်ငံဟာကာကွယ်ရေးဝန်ကြီးလက်မဲ့အနေထားနဲ့ဦးဆောင်ကျင်းပရတော့မှာဖြစ်ပါတယ်။ဒါအပြင်တရုတ်ရဲ့သိပ္ပံနဲ့နည်းပညာဝန်ကြီးဗန်နာရေးဝန်ကြီးတို့ကိုလည်းဖယ်ရှားခဲ့ပြီးသက်ဆိုင်ရာဝန်ကြီးဌာနတွေရဲ့အတွင်းဝန်ယာဒူးတွေကိုသာလက်တလောမှာအမြင့်ဆုံးယာဒူးအဖြစ်ခန့်အပ်ခံရတယ်လို့ CCTV သတင်းဌာနရဲ့အစီရင်ခံမှုအရသိရပါတယ်။ဒီလိုအမြင့်ဆုံးယာဒူးတွေကိုဖယ်ရှားခြင်းဟာသမရရှိအနေနဲ့သူရဲ့ဦးဆောင်မှုအောက်မှာမှားယွင်းတဲ့လူတွေကိုရွေးချယ်ခဲ့ခြင်းဖြစ်တာကိုပြသနေရလဲဖြစ်ပြီးလမ်းကြောင်းမှန်ကိုပြုပြင်လို့တဲ့သူ့ရဲ့ပြင်ဆင်ချက်ဟာတိတ်ပြီးအချိုးထူးမှမဟုတ်တဲ့အပြင်သူ့ရဲ့ချုပ်ကင်မှုနဲ့အာဏာကိုလည်းပြိုင်ဆိုင်နိုင်မှာမဟုတ်ဘူးလို့ဝါရှင်တန်အခြေစိုက်ပညာရှင်တဦးကပြောကြားခဲ့ပါတယ်အသက်65နှစ်အရွယ်မစ္စတာလီဟာလွန်ခဲ့တဲ့နှစ်လအတွင်းမှာလူမြင်ကွင်းကနေပျောက်ွယ်ခဲ့တာဖြစ်ပြီးဗီယက်နမ်အစည်းအဝေးကိုလည်းလွဲချော်ခဲ့တယ်လို့ရိုက်တာသတင်းဌာနရဲ့အစီရင်ခံမှုအရသူ့ကိုလက်နက်ဝယ်ယူရေးနဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာအကျင့်ပျက်ခြားစားမှုကြောင့်စစ်ဆေးနေတာဖြစ်တယ်လို့သိရပါဗျ။ဖြုတ်ချခံခဲ့ရတဲ့တရုတ်ကာကွယ်ရေးဝန်ကြီးလီဟာမန်လာအတွင်းကယာဒူးခန့်အပ်ခံခဲ့ရတာဖြစ်ပြီးတရုတ်ရဲ့အမြင့်ဆုံးကောင်စီဝင်5ဦးထဲကတဦးလည်းဖြစ်ခဲ့တာပါ။ကာကွယ်ဝန်ကြီးလီဟာတရုတ်ဂျူရုအစီအစဉ်အောက်မှာအာဂါသာအင်ဂျင်နီယာအဖြစ်တာဝန်ယူဆောင်ရွက်ချိန်ကလည်းတရုတ်ပြည်ရဲ့ပြည်သူ့လွတ်မြောက်ရေးတပ်အတွက်သမရရှိရဲ့လူလားချက်ပန်းနိုင်ကိုပြည့်မြည်အောင်ကူညီဆောင်ရွက်ရမှာအလွန်ကိုအသုံးတည့်တဲ့နည်းပညာရှင်တဦးလည်းဖြစ်ခဲ့ပါဗျ။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို CNA သတင်းဌာနမှမိញံကိုးကားတင်ဆက်ပေးထားပါဗျ။